one over tighten this time putting to bar as super possession ဘာချက်တဲ့ခါမှာဒီပုံစံလေးတွေပက်လက်လန်ပေါ့နော်မောက်ရဲ့အနေထားလေးအခွက်ကလေးတွေအပေါ်မှာရှိတဲ့ပုံစံကိုဘာချက်ပါနော်အားလေးကိုအဲ့မှာအနေထားထားပါအဲ့ဆိုရင်ဘာချက်တာမမားပါဘူးဟုတ်ပြီ I love you baby do you know you sure about me thank you very much okay my friend let's play in see you again you can understand long time company okay thank you ကျွန်တော်တင်သမျှကိုတခြားကြည့်ပါဘာပဲဖြစ်ပေါ့နော်ဟိုကျွန်တော်ကောင်းတာလေးကိုတင်ပေးတာပါအဲ့ဒီထဲကအကျိုးရှိမဲ့ဟာလေးကိုပေါ့နော်တင်တိုင်းကိုတင်တို့အပုတ်တိုင်းမှာတင်အတွက်အကျိုးရှိပါလိမ့်မယ်နားလည်လာပါဒီမချက်တိုင်မင်မှာကအိတ်သောပါအိတ်သောပါဆိုတာဒီဘက်ကအိတ်သောပါအိတ်သောပေါ့နော်ဒါကိုဒီဘက်ကတော့ဟိုပါပေါ့အင်းလက်ပါပေါ့ဒီမှာအင်းလက်ဆိုတာဒီတကားရဲ့ပါကိုဒီတကားရဲ့ပါဆိုဒီမှာတိုင်မင်မှာကရှိတယ်ဒီကောင်းတိုင်မင်မှာကကြတော့ဒီမှာတိုင်မင်မှာအဲ့ကောင်ကကင်းမချက်ကအဓိကပေါ့အဲ့တော့ဒီအင်းလက်ပါတွေတက်မှာတခါဒီ progression ကရှေ့ရတွေပါပြီးတော့မီးလောက်ပါအဲ့တော့ပါရောမီးခုလွတ်ထွက်တာပေါ့ okay my friend အခုကင်းမချက်ပြီးတော့ဒီစကန်အရာဘာမှဖတ်ရင်ဘာမှလည်းမမြင်ဘူးဒါကုန်တာအញ្ញံဆုံးပေါ့ဒါထိုင်းနိုင်ငံမှာကျွန်တော်တစ်ချိန်သုံးနေတာတစ်ချိန်ရဲ့စကန်ပေါ့ okay ต่อเนื่องมากที่สุดที่คุณ